အလုံ <t ries> းမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပိတက်တွေအောင်းလင်င်္ဂလာပါ Manchester United အသင်းကအယောင်စင်းတင်ထားတဲ့ဂျီရန်ဆန်ချို ਨੇ ပတ်သက်လို့ပေါ့လေ Erik ten Hag ကတော့စိုးဖြတ်ချက်လုံးဝမပြောင်းဘူးလို့ဆိုထားတဲ့အတွက်ဒါလက်ရှိမှာဆန်ချိုကကြေအပေါက်ထွက်တော့မယ် Man United အသင်းကအခုနီးပြ Erik ten Hag က November ရဲ့တစ်လတာအကောင်းဆုံးနီးပြစုရရတယ်ဆိုတော့ United ကိုရောက်လာပြီးတဲ့ချိန်မှာဒါဒုတိယအကြိမ်မြောက်ဒါအကောင်းဆုံးနီးပြစုကိုရရှိခဲ့တာဖြစ်ပြီးတော့ နောက်ခံလူဟာရီမကွာယာကလည်းတလာတားရဲ့အကောင်းဆုံးကစားမစုကိုရရှိခဲ့တယ်မကွာယာဆိုရင်2009ခုနှစ်တုန်းကဗီဒီယိုရရှိခဲ့ပြီးနောက်ပိုင်းမှာ Manchester United နောက်ခံလူတူတူတယောက်နေနဲ့ဒါပထမဆုံးရရှိရဲ့စုဖြစ်ပြီးတော့လူငယ်ကစားမအလာဟန်တူဂါနာချူကတလာတာရဲ့အကောင်းဆုံးအတွင်းကိုစုပေါ့လေဂါနာချူရဲ့၉ဆိုရင်ကျွန်တော်ထင်တော့တလာတာအကောင်းဆုံးဆုတောင်မဟုတ်ဘူးပရီးမီးယားလိရဲ့တနှစ်တာအကောင်းဆုံးဆုအပြင်ကံကောင်းခဲ့ရင်ဒါပူစကေရဲ့တနှစ်တာအကောင်းဆုံး FIFA ရဲ့အကောင်းဆုံးဆုတောင်ရနိုင်တယ်နောက် FIFA ဆုကနောက်တစ်ခုကဂါနာချူရနိုင်တာကဗို့တင်းစနစ်ဖြစ်တဲ့အတွက်ကြောင့် man united ပြည်သက်တီ may be ਆ ရနိုင်ပဲဆိုရင်ဒါဒီစုကမရเสียအကြောင်းရှိဘူးကျွန်တော်မှတ်မှတ်ရဆုံးရဲ့ twin goal လေးဒီတိုင်းပဲအိုက်တုံးကဆိုရင်ဆုံးရဲ့ twin goal ဘန်လီနဲ့ပွဲမှာအကုန်လုံးလေခေါက်ပြီးကျွတ်လာမှာပြီမြတ်တပ်ပူကောင်းတဲ့ కూ ဒီအများကြီးရှိတယ်ဒါမဲ့ तू ကဗုဒ္ဓ system နဲ့ toa တာဖြစ်တဲ့အတွက်ကြောင့်ကိုရီးယားတနင်္ဂနွေလို့ဘုတ်တဲ့အခါမှာဖို့လုတ်တဲ့အခါမှာနောက်ဆိုအိုက်ဆွန်းကတလာတာအကောင်းဆုံးစုရတယ်တနစ်တာအကောင်းဆုံး push ကဲစုရတယ်နောက် mohammed sala ဒီအပါတန်ကိုတွေးလိုက်တဲ့ကိုဆိုတာမမယ်ဗျာဘယ်ခြေနဲ့တောင်းနေကိုကန်တာပဲအဲ့ဒါကအဲ့လိုလိုမျိုးကျွန်တော်ကမ္ဘာမှာအများကြီးတွေးခဲ့ဖူးတယ်ဒါပေမဲ့ဆာလာအိုက်တုံးကလည်းအကောင်ဆုံးဆူရခဲ့ဖူးတယ်ဆိုတော့အဲ့ဒါတွေကဒီ voting system ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဂါနာချိုစုကအများကြီးအဖက်ဖြစ်နေတယ်မန်ယူနိုက်တက်ကဒီစုကပူစကဲစုကိုဂါနာချိုရဖို့များတယ်ဒါတော်တော်လေးအခြေအနေကောင်းတာပေါ့လေဆိုတော့အခုလောလောဆယ်မှာ Manchester United ရဲ့ plan ထဲမှာလုံးဝမပါနေတဲ့ Jadon Sancho ပေါ့လေ Jadon Sancho ကအားလုံးတည်ထားပြီးသား Erik ten Hag နဲ့ public မှာပြသတာတတ်ပြီးခရကမန်ယူနိုက်တက်အသင်းမှာပါဝင်ခစားခွင့်မရဘဲအသင်းပြောင်းဖို့လှုံ့ဆော်နေတာဖြစ်တယ်။ဆိုတော့အခုလောလောဆယ်မှာ Man United အသင်းရဲ့တောင်းမန်ကစားမောက်ကိုလိုချင်တဲ့အသင်းမရှိဘူးဖြစ်နေတယ်။ Juventus ကသူ့ကိုတောင်းလျှောက်လိုချင်နေခေါ်လဲခေါ်ချင်နေကျူးလဲကျူးပါနေ။ဒါပေမဲ့ပြသနာကတစ်ပတ်ကိုပေါင်း3သိန်းခွဲထိရနေတဲ့ Jadon Sancho ရဲ့မြင်မာလာတဲ့လောက်ခလစာကို ပေးချေနိုင်ဖို့အတွက် Juventus မှာဝေချေမှရှိဘူး Juventus က80 30ပေါ့လေသူတို့က Sancho ရဲ့လစာ30ရာခိုင်နှုန်းပေးမယ် United က80ရာခိုင်နှုန်းပေးဒါမယ့်အဲ့ဒါကိုသဘောတူညီမှုမရဘူး Man United ကလည်း Sancho ကိုပြောင်းရွှေ့ခြေကိုဒါတန်90တတ်မှတ်ထားတဲ့ခြေမှာ Sortie Club တွေကသူ့ကိုစိတ်ဝင်စားနေတော့မှ Sancho ဟာတန်90မတန်ဘူးပေါ့ဗျာအခုလက်ရှိခြေစွမ်းရဆိုရင်အဲ့အတွက်ကြောင့် Sancho ရဲ့အပြောင်းအရွှေ့က ချီဝန်ဒက်ကလည်းနောက်ဆုတ်သွားပြီးဆိုဒီကလည်းခုံမှုမသေးကြဘူးဆိုတော့ဒီညမှာ브리시도만ကတော့ဂျီရန်산초ကိုပြန်ခေါ်ခြင်းသေးတယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဂျာမန်ကခေကမဂဇင်းရဲ့မဂဇင်းရဲ့အပေါ်ပြရဲ့အရာ도만ကဂျီရန်산초ကိုပြန်ခေါ်ခြင်း ਨੇ 산초ကလည်း브리시도만ဒါတကယ့်ကာလရင်အိုက်ကာလမှုကိုလက်ခံမှုအသင်ရှိတယ်လို့လည်းပေါ်ပြထားတယ်ဒါပေမဲ့သူရဲ့လာစာကို show ယူ ਆ မှာဖြစ်လို့브리시도만 ਨੇ Manchester United ဂျာမန်သဘောတူညီမှုရဖို့ကနှစ်ချက်လောက်ကြံသေးတယ်။အဲ့ဒါကပါလဲဆိုတော့ Jadon Sancho က Borussia Dortmund ကိုပြောင်းရင်တော့ Dortmund ကသူ့ကိုတမ်းမခေါ်နိုင်ဘူး။သူတို့ရဲ့ကစားမား Dwenyen Malen ဆိုတဲ့ Netherlands ကစားမားကိုရောင်းရမယ်အခြေအနေမျိုး။ Malen ကို Man United ကသဘောကျတော့ Malen ကို ဒီဘရီရှက်ဒေါမန်က30လောက်တတ်မှတ်ထားတော့โอเคဒါဆိုရင်ဆန်ချိုနဲ့သူနဲ့ swap ဒီပေါလေဒါဒဲ့လဲတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ဒေါမန်ကအလိုက်ပေး35 35လောက်အလိုက်ပေးလဲတဲ့ပုံစံမျိုးတွန်ညဲမာလန်ကိုတွန်ညဲမာလန်ဆိုတာကလည်းအလိုသိထားပြီးဒါဆန်ချိုကိုရောင်းပြီးချင်းချင်းဘရီရှက်ဒေါမန်ကသူ့နေရာမှာအစားထိုးကစားမအနေနဲ့ခေါ်ထားတာပြည်နာကဒီစားမကိုဒီနေ့ຢာဒီမင်းနီးပြိတ်တိတ်မကြိုက်ဘူးဆိုတော့ အခုလောလောဆယ်မှာဒေါမန်ဗြိရှစ်ဒေါမန်ကဂျီရန်ဆန်ချိုကိုပြန်ခေါ်မဲ့ဖြစ်နိုင်ခြေကတော့ယာဒီဂုံအတိအငှားနဲ့ခေါ်ပြီးတော့မှာယာဒီဂုံကသူတို့ရဲ့တိုက်စစ်မှုတွန်းညံမာလန်နဲ့ဒက်လေးတာတို့ဘာတို့ဒါမှမဟုတ်ရှင်တစ်ခုခုအလိုက်ပေးတာပေါ့လေဒေါမန်ကတော့မာလန်ကို30 40သတ်မှတ်ထားပြီးတော့ဆန်ချိုကဒေါမန်သာတကယ်ကံလာရင် လက်ခံဖို့အသင့်ရှိတယ်လို့ဆိုထားလို့ Manchester United ကလေမာလန်ကိုစိတ်ဝင်စားတဲ့အတွက်ကြောင့်ဖြစ်နိုင်ကြည့်တော်တော်လေးရှိတယ်ဆိုတော့ Man United ဘက်ကပေးတတ်တဲ့ဘလူမြင်ကြတယ်ပေးတတ်တဲ့ဆိုရင် DD ကိုလက်ခံလာဆာချိုဆိုးရှိုးသွားပြီဗျာဘလူပဲဖြစ်ဖြစ်ပြန်လာနိုင်မှာမဟုတ်တော့ဘူးအဲ့ဆိုရင်မာလန်ကတယောက်ပြင်ရတာပဲအစိုးတွေကအကောင်ပဲဗိုလ်လေဒါပေမဲ့ United ကရောအဲ့လိုဒီမျိုးလက်ခံပါ့မလား ထူအ so, ာ live, will, းတန်50ပီတ you ိတလိုချင်တဲ့အချက်မှာဒော့မန်မပေးခြင်းဘူးဆိုတော့ဒါကတော့စဉ်းစားကြဖြစ်ပေမဲ့ဒော့မန်ကိုဘရီရှ်ဒော့မန်ကိုပြောင်းကျင်တယ်ဆိုထားတဲ့အာဆန်ချူတယောက်ဂျာမန်ကိုပြန်ပြီးတော့မာလန်နဲ့ဆွပ်ဒီအပြောင်းအလဲဖြစ်နိုင်လားဒါကျွန်တော်တို့ဆက်ပြီးဆောက်ကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်